ဤတစ်ခေါက်လန်ဒန်ပြန်ရောက်သည့်အခါဘင်းစင်သည်ကင်စင်တန်နီယူလန်ဒန်တွင်တန်ရှင်းတက်ရသောအခန်းတစ်ခန်းငှားနေသည့်အိမ်ရှင်အဘွားကြီးမှညစဉ်၈နာရီထိုးလျင်အိယာဝင်စမြဲအိမ်ထဲတွင်အမဲတက်စီတိတ်ဆိတ်ငြိမ်သက်လျက်ရှိ၏ဘင်းစင်အဖို့တော့အလွန်တိတ်ဆိတ်နေသောညလယ်တွင်ပြင်းထန်သောတိုက်ပွဲတစ်ပွဲနှင့်အပြင်းထန်ရင်ဆိုင်တိုက်ခိုက်နေရသည့်သူသည်လွန်ရာထံသို့အပြေးလွှာသွားတွေ့ခြင်းမ၏သို့တော်လည်းဖြစ်နိုင်သည့်ကိစ္စမဟုတ်သူသည်တကားကိုတော့ခတ်ကအိတ်တော့မြေဟုစိတ်နှလုံးဒုံဒုံချလိုက်သည်သို့တော်လည်းနောက်15မိနစ်အကြာတွင်မူသူသည်လမ်းမပေါ်၌အပြေးလွှာသွားနေသည်အာဇူလာထံသို့သွားနေခြင်းပေသည်အာဇူလာ၏အိမ်နှင့်တလန်းအကွာသို့ရောက်သည့်အခါတွင်မူအထဲသို့ဝင်ရမည့်အရေးကိုမတွေးဝင်အာဇူလာ၏မျက်နှာကိုမြင်ကျင်ပါလျက်နှင့်မမြင်ရသည့်အတွက်စိတ်ခံစားမှုသည်နာကျင်လွန်လာ၏ထိုနာကျင်မှုဝေဒနာသည်ပြင်းထန်လွန်လာခြင်းသည်မိမိမြင်လိုတွေ့လိုသည့်လူကိုမမြင်ရမတွေ့ရခြင်းသည်ဆင်းရဲလွန်လာပါပြီခြင်းစိတ်၏ဆင်းရဲခြင်းသည်ဟူသောဒုက္ခဝေဒနာကိုခံစားရခြင်းသည်သူ့ဖို့ထူးဆန်းသောအရာတစ်ခုဖြစ်လာသည်ယဉ်စိတ်ခံစားမှုအကြောင်းပြု၍သူ့စိတ်နေစိတ်သက်သည်လည်းပြောင်းလဲမှုများရှိလာခဲ့၏သူ့အနေဖြင့်အခြားလူများ၌ဒုက္ခဝေဒနာခံစားနေရသည်ကိုမြင်ရတွေ့ရသိရပါကလည်းသူ့စိတ်တွင်ထိခိုက်ကြေကွဲလွယ်သည်ထို့ပြင်လည်းသူ့ပတ်ဝန်းကျင်၌ရှိနေသည့်အပေါ်စားအညံ့စားအရာမှတ်သမျှနှင့်အနှစ်သာရကင်းမဲ့သောအောင်မြင်မှုများအပေါ်ဆက်ဆုပ်ရွံ့ရှာသောစိတ်ထားလေးဝင်ရောက်လာသည်ထိုချိန်မှစ၍သူသည်ပကြီးအယောင်ပြခံအတွက်တန်ဖိုးမရှိသောလူတစ်ယောက်ဖြစ်လာသည်ဝဲသူများကသူတို့ရွေးထားသည့်ပကြီးကားကိုပြ၍သူ၏ထင်မြင်ချက်ကိုတောင်းခံပါကသူအမြင်တွင်တန်ဖိုးမရှိသည့်ကားဟုထင်လျင်ထိုပကြီးကားမှလုံးဝတန်ဖိုးမရှိကြောင်းပြောင်ပြောင်တင်းတင်းပြန်ပြောလေရှိရာဝဲသူများကမဝဲကြတော့ပြီသူအနေဖြင့်တကယ်ဘဝတရုပ်ဖို့ပကြီးများနဲ့ပကြီးဆရာများကသူတို့၏စိတ်ခံစားမှုအပြည့်ဖြင့်ရေးဆွဲထားသောခံစားမှုပကြီးကားများကိုသာလျှင်တန်ဖိုးရှိသောပကြီးကားများဟုအတိအမှတ်ပြု၍ပြောလို့ရှိသည်အောက်တိုဘာလ၏ရက်တရက်တွင်ဝေကောင်းစားလှနှင့်ကိုလုံးကိုထဲတုတ်တုတ်ခိုင်ခိုင်အမျိုးသမီးကြီးတယောက်သည်ဆိုင်တွင်သို့ဝင်လာသည်သူမ၏အိမ်သစ်တွင်အလအပဒဇာစေရန်ပကြီးကားများဝယ်လိုသဖြင့်ရွေးချယ်ပြသပေးရန်ဘင်းစင်အားပြောသည်မင်းတို့ဆိုင်မှာရှိနေတဲ့ပကြီးကားတွေကအကောင်းဆုံးဆိုတဲ့ကားတွေကိုပဲလူချင်းတယ်ဟုအမျိုးသမီးကြီးကပြောသည်ငွေကြေးတန်ဖိုးဘလောက်ပဲကြာကြာပေးမယ်ငါအိမ်ဧည့်ခံတွေရဲ့နေရည်တွေမှာချိန်မှာဆိုတော့အဆင်ပြေအောင်ရွေးပေးကွယ်ဘင်းစင်သည်တနေ့ခင်လုံးအချိန်ကုန်ခံကပကြီးကားများကိုရွေးချယ်ပေးခဲ့၏ရမ်ဘရန်၏ပကြီးကားတာနာ၏ဘီနီရှီယန်ရေးစေးပကြီးကားတိုင်မာရစ်ခိုရော့နှင့်ဒေါ်ဘီနီစသည့်ပကြီးဆရာတို့၏ပကြီးကားများဖြစ်သည်သူစိတ်ထဲတွင်အကောင်းဆုံးဟုယူဆမိသောကားများကြီးဖြစ်သည်သို့တော်လည်းအမျိုးသမီးကြီးသည်သူရွေးချယ်ပေးသည်မှအကောင်းဆုံးပကြီးကားများကိုတစ်ကြိမ်သာကြည့်ပြီးပယ်ပြစ်သည်သာဖြစ်၏။နိုင်ပေါင်းများစွာကုန်သွားပြီဖြစ်တော့လေမိမကြီးသည်စိတ်တန်းကျပကြီးကားကိုတစ်ချက်မှမရသည်။ဘင်းစိတ်၏မျက်စိထဲတွင်ဝဝပြဲပြဲနှင့်ထူထူထူအာတတနိုင်လာသောမိမကြီးသည်စိတ်ပြက်စရာဖြစ်လာသည်။သူစိတ်ထဲမှလည်းလူလက်တန်းစားလောကမှမိမိကိုယ်ကိုမိမိအထင်ကြီးသောမိုင်းမဲမှုပိုင်ရှင်တူမျှသာဖြစ်သည်ဟုသိလာသည်ထိုအခိုက်မှာပဲမိမကြီးကဟောတွေ့ပြီဟိုမှာဟုရေရွတ်ကပကြီးကားတစ်ချက်ကိုပြသည်အကောင်းဆုံးကားတစ်ကောင်ငါရပြီအင်းခမရဲ့မျက်စိတွေကိုပိတ်ပြီးရွေးရင်တော့မှဒီလောက်စိုးဝါညံ့ပြင်းပြီးအတုံးမကြတဲ့ပကြီးကားမျိုးရနိုင်မယ်မထင်ဘူးဟုဘင်းစင်ကယွန်းရှာဆက်ဆုပ်သောလေးတန်းဖြင့်ပြောသည်မိမကြီးသည်ထိုင်းနေရာမှနှေးကွေးလေးလံစွာထားရသည်ပင်စင်အားစူးစူးဝါဝါကြည့်သည်သူမ၏မျက်နှာသည်နီးရဲနေသည်ဘာကွဲဟုမိမကြီးကဒေါသတကြီးရေရွတ်သည်မင်းကငါ့ကိုဘလူစကားပြောလိုက်တာလဲဟင်အတော့ကိုရိုင်းဆိုင်နဲ့တောသားပါလားမိမကြီးသည်
ိုင်ထဲမှစိတ်ဆူးမှန်ဆူးဖြင့်ထွက်သွားသည်ဖြစ်သည်။ကိုအစအဆုံးမြင်တွေ့လိုက်ရသောမစ္စတာအိုဘာသည်အကြီးကျယ်စိတ်ပြတ်သွားသည်ဘင်းစင်ရဲ့မင်းဘာဖြစ်နေတယ်လဲဟုပြောသည်မင်းဒီတစ်ပတ်ထင်မှပစ္စည်းရောက်တာအစင်ကိုမပြေဘူးအခုလည်းဟိုမင်းမကြီးကိုရန်ရန်ဆိုင်ဆိုင်ပြောလှစ်လိုက်တယ်ဒီမဲ့မစ္စတာအိုဘာကျွန်တော်မေးခွန်းတစ်ခုမေးချင်တယ်ခမားဖြေမလားအေးပါလေဘာမင်းမှလည်းမေးငါကိုယ်တိုင်ကလည်းမင်းကိုမီးစရာမေးကောနည်းနည်းပါးပါးရှိနေတယ်ဘင်းစင်သည်မိမကြီးရွေးထားခဲ့သည့်ပကြေးကားများကိုဘေးသို့တွန်းဖယ်လိုက်ပြီးစပွဲပေါ်သို့လက်နှစ်ဖက်ထောက်ခါမေးခွန်းထုတ်သည်လူတယောက်ဟာသူ့စီကိုရောက်ရောက်လာပြီးအညံ့ဆုံးအဆုတ်ဆုံးမကောင်းဆုံးဆိုတဲ့ပကြေးကားတွေရွေးဝယ်နေကြတဲ့ငတ်တုံးငတ်အငတ်ကြောင်တွေကိုပကြီးကားတွေမဝဲဝဲအောင်ရောင်းပီးနေရတဲ့အလုတ်ထဲမှာသူ့ဘဝတစ်ခုလုံးမြုပ်နှံထားရတာမှန်မှန်မှန်ဘလို့ဆုံးဖြတ်ရမလဲအဲ့ဒီမေကွန်ဖြေနိုင်ရင်ဖြေစမ်းပါအိုဘာကတော့ဘင်းစိတ်အိမေကွန်ကိုဖြေဖို့မကြိုးစားအေးဒီမှာဒါမျိုးတွေဖြစ်လာတယ်ဆိုရင်တော့ခတ်တယ်ဟုပြန်ပြောသည်ဒါလို့ဆိုရင်တော့ငါအနေနဲ့မင်းဦးလေးစီစာရေးပြီးမင်းကိုနောက်တနေရာကိုရွှေ့ခိုင်းရလိမ့်မယ်ငါလုပ်ငန်းကိုဖျက်ဆီးမဲ့လူတော့ဆိုင်မှာငါမထားနိုင်ဘူးဘင်းစင်ကအိုဘားဤစကားကိုအလေးနက်မထားဟန်ဖြင့်လက်ကိုရမ်းလိုက်သည်အဖိုးမတန်တဲ့ပကြီးကားတွေကိုရောင်းပြီးအမျက်ငွေမြမြရဖို့ဟာဘလို့နည်းနဲ့မှမဖြစ်နိုင်ဘူးမစ္စတာအိုဘားဒီလိုရောက်လာကြတဲ့ငွေကြေးတက်နိုင်သူတွေဟာပကြီးနဲ့ပတ်သက်လို့နှကန်းတစ်လုံးမှမသိရသူတွေကြီးပဲဒီလူတွေမှာအသိဉာဏ်နဲ့ကဲမဲ့ကုန်တာဟာဒီငွေကြောင့်ပဲလားအဲ့ဒါတော့ကျွန်တော်မသိဘူးစင်ရဲလုံးလုံးငွေကြေးမတက်နိုင်သူတွေကြတော့ပကြီးကားကောင်းတွေကိုတိကြပါရဲ့နဲ့မဝင်နိုင်ကြရှာဘူး။အိုဘားကဘင်းစင်ဤမျက်နှာကိုအထူးဆန်းတစ်ခုတစ်ပွဲပါဇက်အဟောင်းသားဖြင့်ကြည်နေသည်။အခုမင်းပြောနေတာဘာစကားတွေလဲ။ဆိုရှယ်လစ်ဝါဒအကြောင်းတရားဟောနေတာလားဟုမလို့တမတန်ဖြင့်ပြန်မိသည်။ထိုနေ့ညနေခင်းအလုခွင်မှနေ၍အိမ်ပြန်ရောက်သည့်အခါဘင်းစင်သည်စပွဲပေါ်မှရီနန်ဤစာအုပ်ကိုယူသည်သူမှတ်ထားသည့်စာမျက်နှာကိုလှန်၍ဖတ်သည်လူတယောက်သည်ဤကမ္ဘာလောကကြီးအတွင်း၌ကောင်းမွန်စွာနေထိုင်သွားနိုင်၏အတွက်သူစိတ်သူတတ်ထားရပေလိမ့်မည်တနည်းအားဖြင့်သူအတ္တကိုတတ်ထားရန်လိုအပ်ပေသည်ဤလူလောကကြီးအတွင်း၌မိတင်းနေထိုင်လျက်ရှိသောလူသည်တဦးအတွက်တရားပျော်ရွှင်မှုတစ်ခုတည်းကိုသာရရှိရန်မျှော်မှန်းထား၍မဖြစ်ရိုးသားဖြောင့်မတ်စွာကြင်ကြံနေထိုင်ပြုမှုဆောင်ရွက်သွားရုံနည်းမျှဖြင့်လည်းမလုံလောက်လူပေါင်းလူဘဝကြီးတစ်ခုလုံးအတွက်တည်ရှိနေသည့်ကြီးကျယ်မြင့်မြတ်သောအရာများကိုလည်းသိရှိနားလည်သဘောပေါက်နေရန်လိုအပ်လာပေသည်လူလောကတွင်၌ရှိနေသည့်မြင့်မြတ်မှုကိုလည်းသိမြင်နားလည်အောင်ရရှိအောင်ကြိုးစားရပေမည်အခြားလူများ၏ဘဝများထဲ၌တည်ရှိနေသည့်အောက်တန်းကျမှုယုံနေမှုနှင့်ကြမ်းတမ်းရိုင်းဆိုင်မှုများထက်သာလွန်သောအစေ၌ရှိနေရန်လဲကြိုးစားအားထုတ်ကြရပေမည်ခရစ်စမတ်ပွဲမတိုင်မီတပတ်အလိုခံတွင်လွာယာမိသားစုသည်အလွန်လှပသောခရစ်စမတ်သစ်ပင်ကိုအိမ်ထဲ၌လှပစွာဖြင့်ပြင်ဆင်ခင်းကျင်းထားသည်ဘင်းစင်သည်ထိုသစ်ပင်ကိုအိမ်ရှိဖြတ်သွားတိုင်းပဒင်းပေါင်းမှနေ၍မြင်တွေ့နေရ၏တညတွင်မူသူသည်လွန်ယာမိသားစုအိမ်ရှိမှထုံးစံအတိုင်းလျှောက်လာခဲ့ရာတအိမ်လုံးမီးများဖြင့်ထိထိန်ကြီးနေသည်ကိုသာမကအိမ်ရှိတကားမှအထဲသို့ဝင်ဝင်သွားကြနေသောဝင်ဝင်သွားနေကြသောအိမ်နီးနားချင်းများကိုပါမြင်နေရလေသည်အိမ်ထဲမှရီမောတံများကိုပါကြားနေရ၏လွန်ယာမိသားစုသည်ခရစ်စမတ်ပွဲတော်အတွက်ပါတီပွဲလေးတစ်ခုကျင်းပနေခြင်းပေသည်ဘင်းစင်သည်သူ့နေအိမ်သို့အလင်းမြန်ပြန်သွားပြီးမုတ်စိမ်များရိတ်သည်အဝတ်သစ်များကပြကတိလဲပြီးချက်ဖန်လန်းစီသို့အမြန်ဆုံးပြန်လာခဲ့သည်အိမ်ရှိရောက်သည့်အခါတွင်မူသူသည်ရုတ်တရက်မဝင်ရဲမိနစ်ပေါင်းအတန်ကြာမျှရက်ခါစဉ်းစားချိန်စားလျက်ရှိလေ၏ယခုပွဲသည်ခရစ်စမတ်ပွဲဖြစ်၏တနာကိယူနာထားခြင်းနှင့်ခွင့်လွှတ်ခြင်းတို့သည်လူအများ၏ပတ်ပတ်လည်လေးတူတဲတွင်ပြန်ဝဲနေခြင်းဖြစ်သည်သူသည်အိမ်ရှိလေကားမှတက်သွားပြီးတကားကိုခောက်သည်ခန်းမတွင်မှလျှောက်လာနေသောခြေတန်းနှင့်ဧကန်းတို့တစုံတရာလှမ်းပြောတံများကြားလိုက်ရသည်
သူကြားခဲ့ရဘူးသောအတန်များဖြစ်၏တကားသည်ပွင့်သွားသည်အတွင်းမှမှန်အိမ်မီးရောင်သည်သူမျက်နှာထက်သို့ကြာလာသည်သူသည်တကားဝါ၌ရက်နေသောအာဆူလာကိုကြည့်သည်ဤမျှလောက်လှနေသည့်အာဆူလာကိုသူမမြင်ရသည်မှကြားခဲ့ပြီအာဆူလာသူအတန်သည်တုံရင်နေသည်လိုက်လိုက်လဲလဲဆွေးဆွေးမြင့်မြင့်လဲရှိလာပါ၏အာဆူလာကတော့သူ့ကိုမြင်လိုက်ခရဲကမျက်နှာထားပြောင်းသွားသည်ပန်းချန်ထဲတွင်သူနှင့်စကားပြောခဲ့ရစဉ်ကမျက်နှာထားမျိုးဖြစ်၏ရှင်တီယိုမလာပါနဲ့ပြန်ပါသူရှိမှပင်တကားသည်ဂျောင်းကနေမြေကြီးကပိတ်သွားသည်နောက်တနေ့နဲ့တွင်သူသည်တင်းမောနှင့်ဟော်လန်နိုင်ငံသို့ပြန်လာခဲ့လေသည်ခရစ်စမတ်ပွဲကာလသည်ကော့ပစ်ပကြီးအယောင်ပြခံများအဖို့အလုတ်အများဆုံးရာသီဖြစ်သည်မစ္စတာအိုဘားသည်ဘင်းစင်၏ဦးလေးဘင်းစင်ထံသို့အကျိုးအကြောင်းစာလှမ်းရေးသည်ဦးလေးဘင်းစင်ကလည်းချက်ချင်းပင်သူတူအားပါရီမြို့ရူချက်ပတယ်လမ်းရှိပင်မအယောင်ဆိုင်ပြခန်းသို့ပြောင်းရွှေ့ပေးမည်ဟုဆုံးဖြတ်လိုက်လေ၏ဘင်းစင်ကတော့တည်ငြိမ်အေးဆေးသောလေတန်းဖြင့်ပကြီးရောင်းဝယ်ရေးလုပ်ငန်းတွင်သူစိတ်ဝင်စားတော့သဖြင့်ဆက်လက်၍မလုပ်လိုတော့ဟုပြောသည်ဦးလေးဘင်းစင်သည်အံအားလဲတင့်သည်စိတ်လဲထိခိုက်သည်နောက်တွင်ဘင်းစင်အတွက်သူလုံးဝတာဝန်မယူတော့ဟုလဲလူသိရှင်ကြားပြောသည်သို့တော်လဲအားလဲရများကုန်းဆုံးသွားချိန်တွင်ဦးလေးဘင်းစင်သည်သူပြောထားသည့်စကားကိုမေးပြလိုက်သည်သူနာမည်နှင့်သူကုန်တိတ်ခါများကိုထောက်ထားကသူတူဘင်းစင်အားဒေါက်ဒရက်မျိုးရှိဘလက်စီနှင့်ဘရန်ဆောင်းဆိုင်တွင်အယောင်စည်ရေးဖြင့်တာဝန်ပေးခဲ့ပြန်သည်ဦးလေးဘင်းစင်နှင့်တူဘင်းစင်တို့နှစ်ဦးကြားတွင်ထိုကိစ္စသည်နောက်ဆုံးဆက်ဆံရေးပင်ဖြစ်ချေသည်ဘင်းစင်သည်ဒေါဒရက်မြို့တွင်လေးလာလီနေပါကြာမှလေးလာနေပါကြာမြနေထိုင်ခဲ့သည်ထိုကာလအတွင်သူသည်ပျော်သည်လဲမဟုတ်မပျော်ပါဟုလည်းပြော၍မရသူဘဝတွင်အောင်မြင်ပါသည်ဟုလည်းတတ်မှတ်၍မရအောင်မြင်မှုဟု၍လုံးဝမရှိဟုလည်းဆို၍မရသူစိတ်သည်ဒေါ်ဒရက်တွင်မရှိစနေတညတွင်သူသည်ဒေါ်ဒရက်မှထွက်သောနောက်ဆုံးရထားကိုစီး၍အော်ဒင်ဘော့ချ်မြို့သို့ထွက်ခဲ့သည်ထိုမှတစ်ဆက်သူစားသည့်ဇွန်ဒက်သို့ခြေကျင်လျှောက်၍ပြန်လာခဲ့၏ညသည်အေးမြလျက်ရှိသည်ကုန်းတန်းကလေးပေါ်မှမြင်နေရသောရှုခင်းသည်လှပလွန်လာ၏တောရိုင်းပန်းနှံ့များသည်တင်းပြန့်လျက်ရှိသည်ပေါင်ပိုက်နေတော်လေသူမျက်လုံးများသည်ပဝင်းကျင်ရှိထင်းရှူတော်များနှင့်ကုန်းယိုခင်တန်းများကိုခွဲခြား၍မြင်သည်သူဖခင်ဤစာကြည့်ကန်းနှစ်ရံ၌ချိတ်ဆွဲထားသည့်ဘော်ဒမာ၏ရှုခင်းပကြီကားကိုမြင်ရောက်လာသည်ကောင်းကင်ပြင်တွင်တိမ်များဖုံးလွှမ်းလျက်ရှိတော်လဲကျဲများသည်ထိုတိမ်များမှတူထိုးထွက်ကလင်းလက်နေကြ၏ဇွန်တဲ့ရွာဖျားရှိကိုကြောင့်အနည်းရှိတုတ်တန်မြေပေါ်သို့သူချေချမိချိန်တွင်မိုးမလင်းသည်အလွန်စောနေသည်သည်အလန်းကွာဝေးသောနေရာရှိဂျုံကင်းများစီမှမိုးဆွေငှက်များ၏တေးဆိုသံများကိုတူကြားနေရလေသည်သူမိခင်နှင့်ဖခင်တို့သည်အိမ်ပြန်ရောက်လာသောဘင်းစင်အပေါ်နားလေကြသည်သူတို့၏သားသည်ခက်ခဲသောအချိန်ကာလတစ်ခုနှင့်ရင်ဆိုင်ဖြတ်သန်းနေရသည်ဟုသိထားကြသည်ထိုနှင့်တွေ့ရသည်တွင်သူတို့မိသားစုသည်အတင်မျိုးသို့ပြောင်းခဲ့ကြ၏အတင်မှာဇွန်တန်းနှင့်ကီလိုမီတာအနည်းငယ်မြသာကွာသည့်ဈေးမြို့ကလေးတစ်မြို့ဖြစ်သည့်အမျိုးကလေးရောက်သည့်အခါမြို့သူမြို့သားများကသီအိုဒိုရက်စ်အားကျောင်းဆရာဟုအမည်သစ်ပေးကြလေသည်အတင်သည်မြို့ငယ်ကလေးမြသာဖြစ်တော်လဲအလွန်ကြီးမားသည့်သစ်ပင်ကြီးများဝိုင်းရံနေသောပန်းချံကြီးတစ်ခုရှိသည်ဘရီဒါမျိုးနှိမ့်ဆက်သွယ်သည့်မိရထားလန်လဲရှိသည်သီအိုဒိုရက်စ်အဖို့တော့အခြေအနေတဆင့်မြတိုးတက်မြင့်မားလာသည်ဟုဆိုရမည်ဖြစ်၏ထိုနှင့်ဆောင်းဦးတွင်ဘင်းစင်အဖို့အရေးကြီးသောဆုံးဖြတ်ချက်တစ်ခုချမှတ်ရန်လိုအပ်လာပြန်သည်အာဆူလာသည်ယနေ့ချိန်ထိလက်မထက်သည်ငါသားအနေနဲ့ဒီဆိုင်တွင်မှအလုပ်ဝင်လုပ်လို့ဖြစ်မယ်မထင်ဘူးဒီလုပ်တွေကမင်းစိတ်နဲ့ကိုက်မယ်မထင်ဘူးဘင်းစင်ဟုသူ့အဖေကပြောသည်မင်းစိတ်ကဖျားသခင်ရဲ့အလုပ်တွေကိုလုပ်ဖို့လမ်းညွှန်နေတာကျွန်တော်သိတယ်ဖေဒီလိုသိနေရင်ဘာကြောင့်မင်းအန်စတာနန်ကိုသွားပြီးပညာမသင်တာလဲကျွန်တော်သင်ချင်ပါတယ်ဒါပေမဲ့မင်းစိတ်ထဲမှာခြိတုံချတုံဖြစ်နေသလားဟုတ်တယ်
ဘာကြောင့်လဲဆိုတာတော့ကျွန်တော်အခုလောလောဆယ်မရှင်းပြနိုင်သေးဘူးကျွန်တော်အချိန်တော့နည်းနည်းထပ်ပေးပါအောင်တရက်တွင်သူ့ဦးလေးဂျန်သည်အတင်းမျိုးမှဖြတ်အသွားလမ်းကြုံတစ်ဖြက်သူတို့ထံဝင်လာသည်မင်းအမ်စတာဒန်ကိုလာနေမယ်ဆိုရင်ငါ့အိမ်မှာမင်းအတွက်အခန်းတစ်ခန်းပေးထားမယ်ဟုဂျန်ကပြောသည်ဆရာတော်စထရစ်ကားကလည်းမင်းအတွက်ဆရာကောင်းတွေရဖို့တာဝန်ယူမယ်လို့ဒုစီစာရေးထားတယ်ဟုသူ့အမိကပါဝင်ပြောသည်သူ့အနေဖြင့်အားလုံးဤစကားကိုမစင်စားပဲနေ၍မဖြစ်အမ်စတာဒန်တက္ကသိုလ်တွင်ပညာကောင်းကောင်းရနိုင်သည်ကိုသူသိသည်ဘင်ဂိုနှင့်စထရစ်ကားမိသားစုများကလည်းသူ့အားနှွေနှွေထွေထွေလက်ခံကြိုဆိုကြလိမ့်မည်အားပေးသမှုပြုကြလိမ့်မည်ငွေကြေးစာအုပ်နဲ့နားလည်မှုစသောအရာများကိုလည်းပေးကြလိမ့်မည်သို့တော်လည်းသူပြက်ပြက်သားသားမဆုံးဖြတ်နိုင်အာဆူလာသည်အခုချိန်ထိအင်္ဂလန်မှာပင်ရှိနေသေးသည်မဟုတ်လားပြီးတော့လက်မထက်သည်သူဟော်လန်မှာသာနေလျက်အာဆူလာနှင့်နှီးဆက်ခွင့်ရမည်မဟုတ်သူသည်အင်္ဂလိပ်သတင်းစာများကိုဖတ်သည်အလိုရှိသည်ဟူသောကြော်ညာများကိုကြည့်၍အလုံများလျှောက်သည်နောက်ဆုံးတွင်လန်ဒန်မြို့တော်မှမိရထားနှင့်သွားလျက်နိုင်ဝက်ခန့်နှင့်ရောက်နိုင်သည့် Rance Gate အမည်ရှိပင်လယ်စိတ်ကမ်းမြို့ကလေးတစ်မြို့တွင်ကျောင်းစီရအလုပ်ကိုရခဲ့လေသည် Mr. Stoke ၏ကျောင်းသည်ကြီးမားကျယ်ပြန့်သောမြေကွက်လက်ကြီးပေါ်၌တည်ရှိသည်ကျောင်းအလဲတွင်မြက်ခင်းကွင်းပြင်ကြီးတည်ရှိပြီးပတ်ပတ်လဲတွင်တန်လျရန်များဖြင့်ကာရန်ထားသည်ကျောင်းတွင်အသက်၁၀နှစ်မှ၁၄နှစ်အရွယ်ကလေးတငယ်ယောက်ျားလေး၂၄ယောက်ရှိလေသည်။ဘင်းစင်ဤတာဝန်မှကျောင်းသားများအားပြင်သစ်ဂျာမန်နှင့်ဒတ်ချ်ဘာသာစကားများသင်ကြားပေးရန်ဖြစ်၏။ထို့ပြင်လည်းစာသင်ချိန်လွန်သည့်အခါကျောင်းသားများအားကြည့်ရှုစောင့်ရှောက်ပေးရသည်။စနေနေ့ညတိုင်းကျောင်းသားများအားတန်ရှင်းရေးလုပ်ခိုင်းရသည်။ရင်းလုပ်ငန်းများအတွက်သူသည်နေစရာနှင့်စားစရာများရတော်လဲလာစာဟူ၍ကတပြားမှမရပေ Rance Gate မြို့သည်ပြင်းရည်ညင်းငွေစရာကောင်းလာ၏သို့တော်လည်းဘင်းစင်းစိတ်နှင်ကတော့ကြိုက်သည်အာဆူလာထံမှရရှိခဲ့သောစိတ်ဒုက္ခဝေဒနာလက်ဆောင်သည်မေးမိန်ပြောက်ွယ်သွားခြင်းမရှိဘဲတဖြည်းဖြည်းနှင့်ရှင်တန်ကြီးထွားလာခဲ့သည်ဖြစ်ရာယခုခါတွင်သူ၏အချစ်ဆုံးအဖော်မွန်တစ်ယောက်သပွဲဖြစ်နေခဲ့လေပြီဘင်းစင်းသည်ထိုလက်ဆောင်ကိုရင်ဝယ်ပိုက်ရင်အာဆူလာအားသူ့ဘေး၌အမြဲထားသည်သူအလွန်ချစ်သောမိန်းကလေးနှင့်အတူတူလက်တွေ၍မနေရပါကသူ့အဖို့ဘယ်နေရာမှပဲနေရနေရအကြောင်းထူလာစရာမရှိဤလောက၌သူအတောင့်တဆုံးအရာမှသူနှင့်အာဆူလာတို့၏အကြားတွင်ဘသူမှရောက်မလာစေလိုခြင်းသာဖြစ်၏လာစာတဘောမျိုးငွေလေးနည်းနည်းပပလောက်မပေးနိုင်ဘူးလားမစ္စတာစတုတ်ဟုဘင်းစင်ကမေးသည်ဆလိတ်နဲ့အဝိကလေးဝဲပူလောက်ရရင်ဖြစ်ပါတယ်မပေးနိုင်ဘူးကျုပ်အနေနဲ့အဲ့ဒါမျိုးလုပ်ပေးဖို့လုံးဝတာဝန်မယူဘူးဟုမစ္စတာစတုတ်ကပြန်ပြောသည်ကျုပ်အနေနဲ့နေစရာနဲ့စားစရာပေးရင်ဆရာတွေအများကြီးရနိုင်တယ်ဤသို့ဖြင့်သူအလောက်ခွင်သို့ဝင်ရောက်ခဲ့ပြီးနောက်ပထမဆုံးစနေနေ့နံနက်တွင်ဆော့ဆော့စီစီအိယာမှထားက Risk Rance Gate မြို့မှလန်ဒန်သို့ခြေကျင်ခရီးထွက်ခဲ့သည်အလွန်ကွာဝေးသောခရီးရှည်ကြီးတစ်ခုကိုလျှောက်ရခြင်းဖြစ်၍ရာသီဥတုကလည်းညနေခင်းအထိတောက်လျှောက်ပူလျက်ရှိ၏နောက်ဆုံးတွင်သူသည်ခင်တာတာရီဖျားရှိခိုးကျောင်းကြီးသို့ဆိုက်ရောက်ခဲ့ရာအလဲခေဖျားရှိခိုးကျောင်းကြီး၏ပတ်ပတ်လည်ရှိတစ်ပင်အိုကြီးများ၏အရေးတွင်အမောပြေရက်နာခဲ့သည်ထို့နောက်ခရီးကိုမရက်မနာဆက်ခဲ့ရာတစ်ပင်ကြီးများဝိုင်းရန်အုပ်ဆိုင်နေသည့်ရေကန်ကလေးတကန်သို့ဆိုက်ရောက်သွားသည်မိုးချုပ်သွားပြီဖြစ်သည့်ဖြင့်သူသည်ထိုနေရာ၌မနက်လေးနာရီထိုအထိအိပ်သည်မနက်အာယုံတက်ချိန်တွင်တာယာစွာတွန်ကျူးနေကြသောငှက်တံများသည်သူ့အားအိပ်ရာမှနိုးလာစေသည်ထိုနေ့မွန်လွယ်ပိုင်းတွင်သူသည်ချက်တန်သို့ရောက်ခဲ့သည်ထိုနေရာအရောက်တွင်အနိုင်ပိုင်းမြက်ပြင်းများအပေါ်ရေလွှမ်းနေပြီးမီးတင်မောများလှုပ်ရှားသွားလာနေသည့်သိမ့်မြစ်ကိုလှမ်း၍တွေ့မြင်နေရလေပြီးညနေဆောင်သောဘင်းစင်သည်လန်ဒန်မြို့တော်စင်ကြယ်ဘုံရပ်ကွက်များအတွင်သို့ခြေချမိခဲ့လေပြီးသူဘာကြောင့်အင်္ဂလန်သို့ပြန်လာခဲ့ရပါသနည်းအာဆူလာနှင့်အဆက်အသွယ်မပြတ်လို၍ဖြစ်သည်အခုလည်းသူမြင်ကွင်းတွင်သို့အာဆူလာ၏နေအိမ်သည်ဝင်လာခဲ့ပြီးအင်္ဂလန်မှနေသည့်မြကာလာပတ်လုံး
အာဆူလာသည်သူ့အာဆူလာပင်ဖြစ်သည်ဟုစိတ်ထဲ၌ခံစားနေရသဖြင့်သူ့နှလုံးသားသည်ခုန်ခဲ့ရပြန်၏သူသည်သူ့ရင်ခုန်တန်ကိုငြိမ်သက်သွားအောင်မလုံနိုင်သူသည်တစ်ပင်ကြီးတစ်ပင်၌မှီ၍ရက်ခါအာဆူလာ၏အိမ်သို့တွင်ဝင်ငေးမောနေသည်အချိန်တွင်မြေများလောက်ကုန်သွားသည်ကိုသူသတိမထားမိနောက်ဆုံးတွင်အေခမ်းမီများပိတ်သွားသည်ထို့နောက်အာဆူလာ၏အိမ်ခန်းထဲမှမှန်အိမ်မီရောက်မကြာမီတအိမ်လုံးမှောင်ကျသွားသည်ဘင်းစစ်သည်နှီးကွေးလေးလံသောခြေလမ်းများဖြင့်ချက်တန်းလမ်းပေါ်အတိုင်းတရွေ့ရွေ့ပြန်လျှောက်လာသည်သူ့အမြင်အာရုံထဲမှနေအိမ်ပြောက်ကွယ်သွားသည်နှင့်အပြိုင်နက်သူအာဆူလာကိုနောက်တစ်ပံလက်လွတ်ဆုံးရှုံးခဲ့ရပြန်ပြီဟုသိလာသည်သူသည်အာဆူလာနှင့်သူလက်ထပ်ကြသည့်အဖြစ်ကိုစိတ်ကူးယဉ်မိ၏အာဆူလာသည်ပတိအယောင်သမားတဦး၏ဇနီးအဖြစ်မဟုတ်သူ့အပေါ်တစ္ဆာဆောင်တည်သောအလွန်နိုင်ပိုင်နေတတ်သည့်ဇနီးမယားအဖြစ်သာမြင်သည်အီဗန်ဂျယ်လစ်ဘာသာဝင်တဦး၏ဇနီးဘဝဖြင့်သူနှင့်အတူလက်တွေကဆင်းရဲသားများနေထိုင်ရာရပ်ကွက်တွင်မှလူများအားကူညီဆောက်ရှောက်ပေးနေသည့်မယားအလိမ်မာတစ်ယောက်အဖြစ်သာမြင်သည်သူသည်တရင်ပတ်ဇနီးနေ့တိုင်းလိုလိုလန်ဒန်သို့ခြေကျင်သွားသည်သူတို့လေတနင်္လာနေ့မနက်စာသင်ချိန်များကိုအမိပြန်ဖို့ကားမလွယ်ပေတခါတည်းရန်သူသည်တောက်ကြနေနှင့်စနေနေ့နှစ်ညတိတိအတက်ကုန်းလမ်းလျှောက်ရသည်သူမှသာလျှင်တနင်္ခွနေ့မနက်အိမ်မှထွက်၍ဖျားရှိကိုကြောင့်သူသွားသောအာဆူလာကိုမြင်ခွင့်ရသည်မဟုတ်ပါလားသူ၏ခြေကျင်ခရီးတွင်ငွေကြေးတစ်ပြားမှမပါသဖြင့်အစားတောက်လည်းဝယ်မစားနိုင်တဲခုကန်တစ်ခုခုတွင်လည်းဝင်ရောက်နားခို၍မရဆောင်ရသည်ဝင်လာသည့်အခါတွင်မူသူသည်အအေးတံကိုအလူးလဲခံရသည်တနင်္လာနေ့မနက်အာယုံတက်ချိန်ခန့်တွင်သူသည် Rance Gate မြို့သို့ပြန်လည်ဆက်ရောက်လာလေရှိရာထိုချိန်တွင်သူတို့လုံးသည်အအေးတံကြောင့်ခိုက်ခိုက်တုံနေသည်မနာမနေလျှောက်လာခဲ့ရသည့်ခရီးကြောင့်များစွာပင်ပန်းနွမ်းနေလျက်ရှိ၏တလန်းလုံးဘာမှမစားခဲ့ရသဖြင့်အပြင်းထန်စာလောင်မှုသိလျက်ရှိသည်ထူထံများမှပြန်လည်၍ထူထူထောင်ထောင်ဖြစ်လာရန်အတွက်တပတ်လုံးလုံးအပြည့်မွေရသည်လာနေငယ်များအကြတွင်သူသည်မစ္စတာဂျုံအမည်ရှိခရစ်ရှန်သင်းအုပ်ဘုန်းကြီးထံ၌လက်ရှိခြေနေထိုင်ပုံမူကောင်းမွန်သောအလုပ်ကိုရခဲ့သည်ကျောင်းမှာ Icewood ၌တည်ရှိသောမက်ဒရစ်ကျောင်းဖြစ်၍ဘုန်းကြီးမစ္စတာဂျုံ၏နာမည်မှာကြီးမားကျယ်ပြန့်သောနာမည်ဖြစ်၏သူသည်ဘင်းစင်အားကျောင်းဆရာဖြစ်အလုတ်ခန့်ထားခဲ့ခြင်းဖြစ်တော်လေမကြခင်မှာပင်တောပိုင်းဒေသတာဝန်ခံလက်ထောက်သင်းအုပ်ဖြစ်ခန့်ထားပေးခဲ့လေသည်ဘင်းစစ်ဤစိတ်ကူးရင်အိမ်မက်သည်ပြောင်းလဲသွားခဲ့ပြီးအာဆူလာသည်ဆင်းရဲသားရဲကွက်တွင်၌အလုတ်လုံနေသောအီဗန်ဂျယ်လစ်ဘာသာဝင်တဦးဤဇနီးမဟုတ်တော့တောပိုင်းဒေသ၌တာဝန်ကျနေသောသင်းအုပ်ဆရာဤဇနီးဖြစ်နေပြီးသူ့အမေကသူ့ဖေအားကူညီပေးနေတကယ်သို့အာဆူလာကမိမိအားကူညီလျက်ရှိ၏ဂေါပစ်ပကြီးအယောင်ဆိုင်၏အယောင်စည်းဘဝမှလူသားတို့၏အကျိုးဖြစ်ထွန်းမှုအတွက်လုပ်ကိုင်နေသောသူ့လုပ်ငန်းကိုအလွန်သဘောကျသည့်မယားကောင်းတစ်ယောက်ဖြစ်နေပြီအမှန်တော့အာဆူလာ၏မင်္ဂလာလက်ထပ်ပွဲသည်ယခင်ကားထက်ပို၍နီးကပ်လာနေပြီဖြစ်၏သို့တော်လည်းဘင်းစင်ကတော့ထိုအချက်ကိုအတိမတ်မပြုအာဆူလာနှင့်လက်ထက်မဲ့သူသည်အမှန်တကယ်ရှိနေသည်ဟုသူ့အတွင်စိတ်ကလက်ခံထားတော်လဲအပေါ်ယံအားဖြင့်ထိုလူသည်လုံးဝမရှိဟုယူဆထားသည်အာဆူလာကသူ့အားညှင်းပယ်ခဲ့ခြင်းသည်သူ့ဘက်ကချိုးရင်းချက်အချို့ရှိနေ၍ဖြစ်လိမ့်မည်ဟုအမြဲတစေတွေးခဲ့၏ယင်းချိုးရင်းချက်ကိုသူကိုယ်တိုင်မြင်မှဖြစ်မည်ဟုလည်းသူယူဆသည်ဖျားသခင်အလုတ်တော်ဝင်များကိုယူ၍ဖျားသခင်အားအလုတ်ကျွေးပြုတော်နေသည်သူချွေရင်ချက်ကိုပြုပြင်ရ၌အကောင်းဆုံးနီလန်တစ်ခုဖြစ်လိမ့်မည်ထင်၏မစ္စတာဂျုံဤဆင်းရဲနွမ်းပါသောကြောင့်သာများသည်လန်ဒန်မြို့မှလာကြခြင်းဖြစ်သည်သူလှုပ်ရှင်သည်ဘင်းစင်အားကြောင့်သာမိဘများ၏လိမ့်စာများကိုပေး၍ကြောင့်လာကကောက်စီသည်ဘင်းစစ်သည်လာကများကိုတွားရောက်ကောက်ခံရ၌ခြေချင်းတွား၍ကောက်ခံရခြင်းဖြစ်၏သူသည်ကြောင့်သာမိဘများအား White Chapel ရပ်ကွက်အလယ်တွင်တွေ့ရ၏လမ်းများပေါ်တွင်အနံ့အသက်များကမကောင်းမိသားစုများမှလည်းကျင်းမြောင်းသောအခန်းများထဲတွင်မဆက်မပြဲနေကြရခြင်းဖြစ်၏ငတ်မွတ်ခြင်းနှင့်နာဖျားမကြံဖြစ်ခြင်းများသည်မိသားစုတိုင်းအားနှိမ့်ဆက်နေကြလေသည်
မိသားစုအများစု၏ဖခင်များသည်အစိုးရကဈေးကြီးများတွင်မယောင်းယောင်းဟုတားမြစ်ပိတ်ပင်ထားသည့်ယောဂမကင်းသောအသားများကိုရောင်းချခြင်းဖြင့်အသက်မွေးကြသည်။ဘင်းစိတ်ရောက်သွားသည့်အခါများတွင်အဝိထေပင်လုံလောက်အောင်မွေးနိုင်၍အိပ်အီးတံခံနေကြရသောမိသားစုများကိုမြင်တွေ့ရသည်။အများအားဖြင့်ကလေးလူကြီးယောက်ျားမိန်းမအလုံးသည်အဝိစားဆုံးဆုံးပြပြနှင့်ကြည်သာဖြစ်သည်သူတို့စားတောက်နေကြသည့်စားတောက်များမှလည်းလက်လက်ဆက်ဆက်များမဟုတ်အများအားဖြင့်ပေါင်မုတ်ချောင်များနှင့်အနံ့အသက်မကောင်းသောသည့်အသားကြော်များသာဖြစ်၏။တခါတရံတွင်သူသည်သူတို့ပြောပြသည့်သူတို့၏ဆင်းရဲဒုက္ခများနှင့်ယုံကံလှုပ်ရှားရမှုများကိုအချိန်များစွာအကုန်ခံ၍စိတ်ရှည်လက်ရှည်နားထောင်လေးရှိသည်။သူသည်လန်ဒန်သို့သွားရခြင်းအတွက်စိတ်ပြည့်ခြင်းမဖြစ်ပျော်ပင်ပျော်နေလိုက်သေးသည်။တခြားကြောင့်တော့မဟုတ်သူချစ်လုံးလှသည့်အာဆူလာတို့အိမ်ရှိမှဖြတ်တန်းသွားလာခွင့်ရရှိနေ၍ဖြစ်၏။မြေတုပင်ဖြစ်စေ White Chapel လမ်းရှိစင်ရဲသားရက်ွက်များအတွင်မှလူတို့၏အခြေအနေသည်သူစိတ်ကိုများစွာထိခိုက်စေခဲ့၏။ဤလူများသည်သူစိတ်ထဲ၌အမြဲတစေကိန်းအောင်နေသည့်အာဆူလာကိုပင်မောင်းထုတ်နိုင်စွမ်းရှိနေသည်။တခါတရံတွင်ဤလူများเจ้าကိုနက်နဲစွာစဉ်းစားနေမိသည့်အတွက်အာဆူလာတို့အိမ်တည်ရှိရာကကဟင်လမ်းမမှဖြတ်၍ပြန်ရန်ကိုပင်တတိမရတော့ကြီးအများအားဖြင့်ကျောင်းလာကတွား၍ကောက်ခံသောဘင်းစင်သည်သူ့အလုပ်ရှင်မစ္စတာဂျုံအက်ဒရက်ကျင်းနီပြတဖာတင်မြပင်မရပင်ပြန်လာရစမြင်ဖြစ်၏ဇတာပရိနှင့်တညက်နေခင်တွင်တင်းအုပ်ကြီးမစ္စတာဂျုံသည်ပြုလုပ်နေစားတရားပွဲ၌သူ့လက်ထောက်တင်းအုပ်ဘင်းစင်အားသူ့ကိုယ်စားတရားဒေသနာဟောပြောရန်တာဝန်ပေးသည်မဲစီမှာဟောပြောဖို့အတွက်ရေးထားတဲ့တရားစာရီရှိတယ်မဟုတ်လားအဲ့ဒီအထက်ကတပုတ်ရွေးပြီးဟောပေါ့ကွာငါသိပင်ပန်းနေလို့ဟောခိုင်းရတာပါပြီးတော့လေတနေ့ကျရင်တဲအုပ်ဖုံးကြီးတစ်ပါးဖြစ်လာနိုင်တဲ့မင်းရဲ့အရေးသွေးကိုလည်းငါအကဲခတ်ချင်လို့ပါဟုမစ္စတာဂျုံကပြောသည်ဤသို့ဖြင့်ဘင်းစင်သည်တရားဟောဆင်မြင်ဖို့သို့တက်ခဲ့ရ၏သူတစ်ကိုယ်လုံးထူပူနေသည်မျက်နှာမှလည်းနှီးရဲနေသည်ရုတ်တရက်ဘာကားဆ၍ဘလို့ပြောရမည်ကိုမသိသူ့တန်သည်ပြတတကက်တတနှင့်ထစ်တီထင်းငေါ့သူစာရွက်ပေါ်၌ခြာရေးထားခဲ့သည့်တရားစာပိုင်များကိုချက်ချင်းမမှန်မီသို့တော်လည်းအချိန်ရလာသည့်အခါသူ့နှုတ်မှစကားလုံးများသည့်ဟိုဒစတီဒစထွက်လာသည်တရားဝဲပြီးသွားသည့်အခါမစ္စတာဂျုံကမင်းဟောတာတိတ်ကောင်းနေဟေးဟုပြောသည်လာမဲအပတ်ကျရင်တော့ငါမင်းကိုရစ်ချ်မွန်ကိုလွှတ်ရမယ်စာဦးဤတာယာသောနေ့တနေ့တွင်ဘင်းစင်သည်အိုက်စ်ဝတ်မှရစ်ချ်မွန်သို့သွားရာတိတ်မြင့်ဤဘေးမှလမ်းအတိုင်းလျှောက်လာခဲ့သည်ပြသောကောင်းကင်နှင့်တိတ်အပင်ကြီးများ၏အဝါရောင်တန်းနေသောတိတ်ရွက်များသည်တိတ်မြင့်ရေပြင်တွင်ပြပြင်းစွာထင်ဟန့်နေကြသည်ရစ်ချ်မွန်မှလူများကဒတ်ချ်ဓမ္မဆရာ၏တရားကိုနားကြားလိုကြကြောင်းမစ္စတာဂျုံဆန်သို့စာရေးခဲ့ကြ၏ထို့ကြောင့်လည်းသဘောကောင်းသောမစ္စတာဂျုံကဘင်းစင်အားအခွင့်ကောင်းကိုလက်မလွတ်စေလို့သောစေတနာဖြင့်အခုလိုဆေးလွတ်လိုက်ခြင်းဖြစ်သည်အမှန်တော့တမ်ဟင်ဂရင်းရှိမစ္စတာဂျုံ၏ဖျားရှိကိုကြောင့်သည်အရေးပါသောကြောင့်ဖြစ်၏ခရစ်ယာန်ဘာသာဝင်ဥယျာဉ်မှလည်းအလွန်များပြား၏ဘင်းစင်အနေဖြင့်ထိုသင်းအုပ်နယ်မြေတွင်မှပရိသတ်ကိုသာတရားဟောပြောနိုင်မည်ဆိုပါကနောက်ပိုင်းကာလတွင်ဘယ်နေရာကိုပဲသွား၍ဟောဟောအောင်မြင်မှုရလိမ့်မည်မှမလွယ်ပေဘင်းစင်သည်ထိုနေ့ကပရိသတ်အားဟောပြောရန်အတွက်စာလံကျမ်းစာပိုက်119/19ကိုရွေးချယ်ခဲ့သည်။ငါသည်ဤကဘာမြေကြီးပေါ်၌တသိန်းတယောက်မြတ်သာဖြစ်၏။တင်းဤပြည့်ညတ်တော်များအားငါမသိနားမလည်အောင်ဖုံးကွယ်ပထားပါလိမ့်နှင့်ဟူသောအပိုက်ဖြစ်လေသည်။သူသည်ထိုတရားကိုလူငယ်တဦးပြပြီးပြင်းပြသောစေတနာထက်သန်သောစိတ်ဖြင့်ရိုးရိုးစင်စင်ကလေးဟောပြောခဲ့သည်။သူ၏ငယ်ရွယ်နှုပြောမှုပြင်းထန်သောဆန္ဒထိထိခိုက်ခိုက်ရှိစေနိုင်သည့်လေတန်းနှင့်ဟန်အမူအရကြည်လင်ဆူးရှသောမျက်လုံးများ၏အကြည့်စသည်တို့ကြောင့်တရားနာပရိသတ်ဖို့အလွန်နှစ်သက်စရာကောင်းသည့်ဓမ္မဆရာဖြစ်ခဲ့ရလေ၏ပရိသတ်အများစုသည်သူအားဝိုင်းအောင်ကလက်ဆွဲနှုတ်ဆက်ကြသည်ကျေးဇူးတင်စကားပြောကြသည်သူကလည်းဖော်ရည်သောအပြုံဖြင့်တုံ့ပြန်ခဲ့၏ဖျားရှိခိုးကြောင့်နှင့်မှလူအလုံးထွက်သွားကြသည့်အခါဘင်းစင်သည်နောက်ဘက်တစ်ခါမှထွက်ခါလန်ဒန်သို့သွားရာလမ်းပေါ်သို့ရောက်သွားခဲ့လေသည်မမျော်လင့်ပဲမှုန်တိုင်းတစ်ခုကြာလာသည်သူသည်အုတ်ထုံးနှင့်အပေါ်ဝေးကုတ်အင်ဂျင်များကိုယူမလာမိ
Tame ye di, wajin jay ayang to, goop yang tobi. Atu tapye, cancer bashi yim yadi, wayang tanga, nao jila jadi, mugo sawai si remu, lilia shi e. Dodole, tole yang e abo bedrin, they met a boom ya on sine di. Nao de canadrin, mabe, moody, they tanswa, yadola di. Dodogolo, shue shue so dadi. Today, Anina Remu Koyan Say Maku, Len and I Mian Mian Tatu Shao Dadi. Now, so drink. Do Yao Ludo Ben I do Amin Zwa Sayo Dagedi. Today, Asulai Tay Night, we sing and lagge Jemo Balo. Moose and Yadi, Lemo Mapom Yamo do the Pepe Jasini Jadi. Chong Bin Rebin Yadi, Shin Ren Lo Shani Jai. Kalela Rishini do Mugo, Dumini Abi. Today, Lenda Murin do Winyao Lagedi, Dumyanare, Muimia, Si Jani Jadi. She so nido shupanam ya si ma, the sweet sweet me dam ya jani ya e. Loya mitazu, a shido, do yao dadi aka, more day ne baby. Mom my among yam ya di, jasins up you nebi. Besendi, a neka len langareka, kida dam ya jani ya di, deo dam ya bidi. To the and all three ways of him, Pamyalo Nijabalin, who sends out the Ain't it many movie a yard drink, a can I night. Mimia taint a lane the go, the rebuke me the Ain't she move on ya, Audrey, Mieta, a dom yam ya, yet ha the go let me ya eat. Vincent the Tidala sound ye, me level night tiny dog, Mieta the massy do, chink at daddy. Tay Nema, Palo Nijarale, who me the Mingala let her willy. Vincenti, me at Hago, me yanidi, do sabini ni miata, ma moose and miadi, do mia na tato, si se ni jadi, canamia a jarin, a shade a gadi, puentadi, a nema traladi, asula ne, a yam yam ye, go cana cut the de bashi, yau jadi out, a ganema ebreta also di, druna ma lai bala jadi, alo shija, moja, oja hija, samya jeja. Vincenti, Nia Tago, Quebeca, Mount Yay the Kudu, Winkolai di Asula net, Duke Monti, Nia Tabotu, Tatan Jadi, Nia Tatamai, let him ma Jabuti, Nimia Botu, Jaya Dwadi, Shetabe Miadi, Pipi Tata, Ling Dwadi. Vincenti, She do China land, don't lamb ya, do you, Yaladi, Nia Ta, Pity, Money, a drinko, Minia e Asula di. Do you have jai lam yare drin? Then just swap we by chin canny yadi. Bido, Nakan gen tea drinny di, and then. Nia tadi, Vincent net we qua tadi. Vincent in the long da boring, two pony di, ten sharp yataswa, jay kedi. Do the ne quilly lando, tea lam yap yen, a summer beer yuani zepito, muim ya outrin, pipi chin shall yi, ice ward to biandi. Ice ward to yang lin yao chin. Dupjesi Alongo Dain Sedi, Tunao, England Ingan A, Yadabban, Kwe Kwa Dwa Gili Yi.